ဓမ္မမိတ်ဆွေပရိသတ်များအားလုံးပဲမင်္ဂလာပါရှင်။ဒီကနေ့ပြောပြတင်ဆက်ပေးစင်တဲ့အကြောင်းကတော့ယဟန်သံဃာများနဲ့ပျော်တက်စုတက်ဆက်ဆံတည်ရန်ဆိုတဲ့အကြောင်းပဲဖြစ်ပါရှင်။စကားပြောနည်းယဟန်သံဃာတို့များနဲ့ပြောစုဆက်ဆံရ၌မင်းငါကျုပ်ခမညာကျွန်တော်ဓမ္မစသဖြင့်ပြောစုခြင်းမပြုရ။မိမိကိုယ်ကိုပြောလျင်တပည့်တော်ဖခင်တပည့်တော်ဟုသုံးနှုန်းပြောစုရပါမယ်။မင်းတင်ခင်ဗျားအစာအရှင်ဘုရားလို့အသုံးနှုန်းပြောဆိုရပါမယ်ခေါ်တဲ့အခါမှာလေကိုရင်ဘုရားဥပစင်ဘုရားဆရာတော်ဘုရားဟုံမုံဘုရားလို့ခေါ်ဝေါ်အသုံးနှုန်းရပါမယ်ကိုရင်ဥပစင်ယဟန်တန်ဃာတို့များကလည်းကျုပ်ခင်ဗျားအမအကူညီမနှမအဖေးအမေစသဖြင့်ခေါ်ဝေါ်ခြင်းမပြုပါဘူးတက္ကမကြီးဓာယိကာမကြီးတက္ကာကြီးဓာယကာကြီးတက္ကာလီဒါရကလေးစသဖြင့်သာသနာတော်သုံးစကလုံးများနဲ့ပြောဆိုချရပြီးတယ်။ယဟန်တန်ဃာတော်များကိုလူပုဂ္ဂိုလ်များကပြောဆိုလျှောက်ထားရနိုင်။တမင်းစားပါဖျား၊ဟင်းစားပါဖျားစသဖြင့်မပြောပါ။ဤသို့ပြောလျင်ယဟန်တန်ဃာတော်များမှာဝိနည်းသိက္ခာပုဒ်အရာဖုံးမေးသုံးဆောင်ခွင့်မရှိပါဘူး။တမင်းအစစွန်းဟုသုံးနှုန်းရပါမယ်။စွန်းဖုံးပေးပါဦးဖျား။စွန်းဟင်းများပြည့်စုံပါသလားဖျား။စသဖြင့်ပြောဆိုလျှောက်ထားရပါတယ်။ယဟန်တန်ဃာတော်များခီးသွားနေစဉ်မိမိကခိတခဏရက်တန့်စီပြီးစကားပြောလို့လျင်ရက်တော်မူပါအုပ်ဖီးယစသဖြင့်ပြောစုလျှောက်ထားရပါတယ်။စုံခန့်ကြော်လာလျင်လောင်းလူလူပါကရက်တော်မူပါအုပ်ဖီးယလို့လျှောက်ထားပြီးယူသေးစွာစုံနှင့်စုံဟင်းများကိုလောင်းလူရပါတယ်။မလောင်းလူနိုင်မှကလည်းဂရော့ပါတည်းရဲ့ဖီးယဂရော့စုံမဖီးယစသဖြင့်ပြောစုလျှောက်ထားရပါတယ်။လမ်းမှာခိတခဏရက်၍ယဟန်တန်ဃာတော်များနဲ့စကားပြောစုပါကရှေးဦးစွာလက်အုပ်ကလေးချီ၍ဥညွတ်လိုက်ပြီးမှဆက်လက်ပြီးစကားပြောရပါတယ်။ယဟန်တန်ဃာတော်များထံသို့သွားတဲ့အခါမိမိတွေ့ရှိရဲ့ယဟန်တန်ဃာတော်အားရှေးဦးစွာရှ िख ူဦးချရပါတယ်။ရုပ်ပွားဆင်းတုတော်များရှိရဲ့နေရာဖြစ်ပါကရှေးဦးစွာရုပ်ပွားဆင်းတုတော်များကိုရှ िख ူဦးချပြီးမှယဟန်တန်ဃာတော်များကိုရှ िख ူဦးချရပါတယ်။ရှ िख ူဦးချနီဇေယီရောရုပ်ပွားဆင်းတုတော်များနဲ့ယဟန်တန်ဃာတော်များကိုရှ िख ူဦးချသောအခါစနစ်ကျရန်လိုပါတယ်။ကာကြီးအမျိုးသားဖြစ်ပါကရှေးဦးစွာစောင့်ကြောက်ထိုင်ပါ။အမျိုးသမီးဖြစ်ကကြုံကြုံထိုင်ရန်။ခါဝေတံတောင်နှစ်ခုကိုဒူးနှစ်ဖက်ပေါ်တင်၍လက်နှစ်ဖက်ကိုလက်ငါးကြောင်အချင်းချင်းညီညီညာညာဖြစ်စီလျက်ရှက်မှုပြီးနှစ်ဘူးလေတဲတဲကိုရအောင်ထားပါ။ထို့အခါလက်နှစ်ဖက်ရှက်မှုထားခြင်းအားကြောင်ကုန်ဖူးလေးကဲ့သို့တင်းတင်းတဲရှုစပွဲလေးဖြစ်နေပါလိမ့်မယ်။ကောင်းငယ်၃ချိန်ရှိခိုးဦးချပါ။၁ပထမအချိန်ဗုဒ္ဓံပူဇေမိ၂ဒုတိယအချိန်ဓမ္မံပူဇေမိ၃တတိယအချိန်တန်ခံပူဇေမိ။ဤဗုဒ္ဓံပူဇေမိစသည်တို့ကိုနှုတ်ဖြင့်အတန်ထွက်အောင်ယူဆောင်ရမလို့ပါ။စိတ်ထဲရအဋိပံပေါအောင်နှလုံးသွင်း၍ရှိခိုးဦးချရန်ဖြစ်ပါတယ်။ရှေးဦးစွာပါဠိကိုအတန်ထွက်ပြီးသားအောင်လေးလာကြက်မှတ်ပါအနံအတိတ်ဘယ်ကိုလဲရအောင်တည်အောင်ကြိုးစားထားပါအနံ၁ဗုဒ္ဓံမြတ်စွာဘုရားကိုပူဇေမိပူဇော်ပါ၏အရှင်ဘုရား၂ဓမ္မံတရားတော်မြတ်ကိုပူဇေမိပူဇော်ပါ၏အရှင်ဘုရား၃တန်ခံတန်ခါတော်မြတ်ကိုပူဇေမိပူဇော်ပါ၏အရှင်ဘုရားဂါကြီးတိချင်း၅မျိုးရှ िख ူဥချရာ၌တီချင်း၅မျိုးနှင့်ညီညွတ်အောင်ရှ िख ူဥချရပါတယ်။မြေပေါ်မှာရှ िख ူကမြေနှင့်တီအောင်၊ကျမ်းပေါ်မှာရှ िख ူကကျမ်းနှင့်တီအောင်၊ဖျားပေါ်မှာရှ िख ူကဖျားနှင့်တီအောင်၊ကော်စောပေါ်မှာရှ िख ူကကော်စောနှင့်တီအောင်ရှ िख ူဥချရပါတယ်။ယင်းတီချင်း၅မျိုးဆိုသည်မှာဒုနှစ်ဖက်တထောင်နှစ်ဖက်နှင့်နှစ်ဖူးဟုသော၅မျိုးတို့ကိုကျမ်းမြင့်သို့တီအောင်ရှ िख ူဥချခြင်းဖြစ်ပါတယ်။အလူယိုသေးလေးစားထိုက်တဲ့ဆရာတော်ကြီးများထံမှရှ िख ူဥချပြီးထပြန်တဲ့အခါချက်ချင်းမျက်နှာလှည့်ပြီးထမပြန်ရပါရှ िख ူဥချပြီးမှမတက်ရက်လိုက်ပြီးလျင်ဆရာတော်ကြီးဘက်သို့မျက်နှာမူဥညွတ်လျက်နောက်ကိုနှလန်းသုံးလန်းဆုပ်ပြီးလှည့်ပြန်ရပါတယ်စားတော့ဖွေရများကလူနီရဟန်းတန်ဃာတော်များကစားတော့ဖွေရများကိုမိမိဘာသာမိမိကိုယ်တိုင်ယူ၍ဖုံးမေးသုံးဆောင်ခွင့်မရှိပါမစားရပါဖုံးမေးသုံးဆောင်လျင်စားလျင်ဝိနည်းသိက္ခာပုဒ်အရာအပြည့်တင်ပါတယ်။
อาเบตินเนลุตงนงมาเรลูบอกูริกาวินีเตคาบงเนญิญญุอากูติเลยอกกะลุมายะฮันตังงารอริกาปงเมตงสากวยสากวยสิบาเรลูบอกูตะอูติยอกกะซงซะดอซาตาเวปิสิโกยะฮันตังงาเยเลตูติอาชาอาเปจิงโกกะลุเรลุขอบาเรเอรี่ลุกูติเลยอกเปลุจิงโกกะเตลุเลอะโตกะตงนงมาเรยินโตกะลุยานาเอ็งกางาเมเนปิโซมา ကလူမှုအထမြောက်အောင်မြင်ပါလေအင်္ဂါ၅မြို့နဲ့ပြည်စုံမှာကလူမှုအထမြောက်အောင်မြင်ပါလေအင်္ဂါ၅မြို့နဲ့ပြည်စုံအောင်ပေးလူခြင်းကိုအကံမြောက်တယ်လို့အတူကတုံ့နှုံပါလေအကံမြောက်အင်္ဂါ၅မြို့တိကလူမဲသူကကလူချင်းခံယူမိရဟန်းဤလက်သို့ရောက်အောင်တီအောင်စားဝယ်ပစ္စည်းကိုရွှေ့ရှုဆောင်ပေးခြင်းမှတ်ချက်လက်ဖြင့်ရှေ့ထိုးပေးမှရှေ့ရှုဆောင်ရရောက်သည်မဟုတ်သည်ဦးကောင်းပေါ်၌ရွက်ထားသောစားဝယ်ခ
အလုံးရှိရာကိုယူဆနိုင်ပါတယ်။နှင့်ကက်လူမည်သူသည်ကက်လူချင်းခံယူမည်ယဟန်ဤ2000ထွန်အတွင်းရောက်ရှိနေရခြင်း။3အားအလတ်စားရှိသူတယောက်တည်းမြောင်းချီမှယူနိုင်သောပစ္စည်းဝိတ္ထုဖြစ်စေရခြင်း။မှတ်ချက်စိုးနှင့်စိုးဟင်းပကံများတင်ထားတဲ့ဇပွဲကုံကခွန်အားအလတ်စားရှိသူတယောက်တည်းမြောင်းချီမယူနိုင်မှာက2ယောက်3ယောက်ဝမ်းဝမ်းမြောင်းချီမှယူ၍စက္ကမှုမျိုးကအကန့်မြောက်ပါတယ်။အလူရှိများအတူတကွမှယူကက်လူနိုင်ပါတယ်။၄ကိုပြင်းဖြစ်စေကိုနှိမ့်ဆက်သော၊ကင်ထားသောခွက်စသည်ဖြင့်ဖြစ်စေအနီးကပ်ပြည့်၍ဖြစ်စေဤ3မျိုးမှာတမျိုးမျိုးနဲ့ကက်လူသူကပေးခြင်းမှတ်ချက်ပြည့်၍ပေးခြင်းမျိုးကရိုင်းဆိုင်ရာရောက်တော့ကြောင့်အကန့်မြောက်တော့လေကက်လူလေးမရှိပါ။၅ကိုဤအစိတ်အပိုင်းလက်ဖြစ်ဖြစ်စေကိုနှိမ့်ဆက်သောကင်ထားသောခွက်တို့စသည်ဖြင့်ခံ၍ထိ၍ဖြစ်စေဤနှမျိုးတွင်တမျိုးမျိုးနှင့်အကက်ခံရသောယဟန်ကခံယူခြင်းဤငါမျိုးနှင့်ပြည့်စုံညီညွတ်အောင်ကက်လူရသောအကက်မြောက်ပါれအချင်းချုပ်ရှေးရှုဆောင်ခြင်းနှစ်တောင်းထွာအတွင်ဖြစ်ခြင်းတရမနိုင်ခြင်းလက်ပြည့်သူမဟုတ်ပကံစသည်ဖြင့်ထဲ၍ကက်ခြင်းယဟန်ကအကက်ခံခြင်းဤသို့သာသောဝိညာဉ်များကိုယဟန်တန်ကားတော်များအားကက်လူရ၌အမျိုးသမီးဖြစ်ပါကကြုံကြုံကလေးထိုင်၍အမျိုးသားဖြစ်ပါကဒူးတုတ်ထိုင်ပြီးပေါ်ပြခဲ့ပြီးသောအင်္ဂါ၅မြို့နှင့်ပြည်စုံညီညွတ်အောင်ရိုသေးလေးစားစွာကတ်လူရပါမယ်။တက္ကိစကာရဝမြောက်ရပါမယ်။သို့မှသာလူနန်းနိဗ္ဗာန်သုံးတဲ့ရောက်ကြောင်းအကျင့်ကောင်းဖြစ်၍မူမြတ်သောကောင်းကျိုးကိုရရှိနိုင်မှာဖြစ်ပါသည်။စားသုံးွယ်အသည့်အနံအညွတ်များကိုယဟန်တန်ဃာတော်များအားဖုံးမေးသုံးဆောင်နိုင်အောင်ပြုလုပ်ပေးနည်း။ယဟန်တန်ဃာတော်များကတပေကိုခုံလဲခြင်းမီးရှို့ခြင်းစသည်ဖြင့်မဖြည့်ဆည်းရပါရိုးစေးကိုလည်းမဖြည့်ဆည်းရပါဖြည့်ဆည်းလျင်အာဘက်တင်ခြင်းအပြည့်ရပါတယ်ယဟန်တန်ဃာတော်များကတပေများကိုကိုရန်ဖြည့်ဆည်းထားအောင်မဆူထားနဲ့သူတစ်ပါးကိုခိုင်းသောအခါမှာပဲအဆက်အောင်ခိုင်းရပါတယ်မခိုင်းတတ်လျင်အာဘက်တင်ခြင်းအပြည့်ရပါတယ်ဤတပေကိုပြက်ဆန်းခုတ်ဆန်းလဲဆန်းခြိုက်ဆန်းဤအသီးကိုစွတ်ဆန်းခူးဆန်းငရုတ်သီးကိုထောက်ဆန်း၊စက်သွုံကိုထောက်ဆန်း၊ကြံကိုပြက်ဆန်းစသဖြင့်မခါရပါ။အီတကန်းကြီးပို့ထွက်နေရင်ကပ်ပီဆန်းငရုတ်သီးနဲ့စက်သွုံအဆက်အောင်ကပ်ပီဆန်းစသဖြင့်ခါရပါတယ်။ကပ်ပီလို့ပြောရပါတယ်။ကပ်ပီဆိုတာကအဆက်အောင်လုံးလို့ပြောတာဖြစ်ပါတယ်။တပည့်ကြီးတွေကအမြင့်နဲ့အသက်ရှင်ခြင်းအစင်းမှအမြင့်ထွက်၍အသက်ရှင်ခြင်းပင်စီမှအမြင့်ထွက်၍အသက်ရှင်ခြင်းအညုနဲ့အသက်ရှင်ခြင်းအစေးမှအပင်ပေါက်၍အသက်ရှင်ခြင်းတို့ဖြင့်ရည်တည်နေကြပါသည်။မျိုးစင်ကိုဖြစ်စေ၊တစ်ပင်ကိုဖြစ်စေ၊ယဟန်တန်ဃာတော်များဖြည့်စည်ခွင့်မရှိရာကြောင့်ငရုတ်သည်၊ကြက်သွန်၊မာလကာသည်၊ကြံ၊စသည်တို့ကိုယဟန်တန်ဃာတော်များအားကက်လူလိုပါကအအဆက်ဆက်ဖုံးမေးသုံးဆောင်ခွင့်ရအောင်အလူရှင်ပုဂ္ဂိုလ်များကပြုလုပ်ဆောင်ရွက်ပေးရပါသည်။ငရုတ်သည်စိတ်စသည်တို့ကို၁မီးဖြင့်တိုက်ခြင်း၊ကက်ခြင်း၂ဓာပြည့်ခုတ်ခြင်းလီခြင်း3လက်သေးပြည့်စိတ်ဖြတ်ထူပေါက်ခြင်း4အပင်မပေါက်နိုင်သောအစီအနှုဖြစ်ကအလိုအလျောက်အဆက်ခြင်း5တည့်ရသီးမဲ့စသည်၍အပင်ပေါက်နိုင်သောအစီကိုထုတ်ပြစ်ခြင်းဤငါးမျိုးမှာတစ်မျိုးမျိုးနဲ့အဆက်အောင်ပြုလုပ်ဆက်ကံရပါတယ်ငရုတ်သည်စက်သွန်တို့ကိုထောင်းခြင်းမီးခင်ခြင်းပြုလုပ်ပြီးမှကတ်လူပါကအထူးပြုလုပ်စရာမလိုတော့ပါဘူးမထောင်းမကင်းမပြုတ်ပဲငရုတ်သည်စက်သွန်ကစုံရဲစသည်တို့ကို
原单阿罗苗阿格鲁鲁巴嘎阿萨阿比鲁比亚巴勒现代邦要奶奶阿月阿牛阿地皮巴嘎阿萨阿比鲁比亚巴勒阿萨巴勒战场皮巴嘎邦要奶奶亚长阿萨阿比鲁比亚巴勒阿萨古皮贝巴嘎阿杜比鲁斯亚马鲁罗巴乌阿萨阿比鲁尼现代邦要奶奶阿月阿牛地奶奴古原单阿阿格鲁巴嘎格鲁金看有人一行个原别是我不忙有第一个月格比原格罗地路阿丹转阿表述来这一卡格鲁多度啊格比原本地把皮亚路苏里耶来丹尼格有第一个随便大妈妈后出别来亚巴里阿这边嘎吉格比原阿萨阿格罗地就乐比巴路格比原格罗地原单阿罗苗呢阿萨阿彭梅东上维亚阿比鲁比巴鲁苏鲁巴勒卡贵班迪阿辛比亚格比亚阿萨阿比鲁比巴比皮亚格比亚班迪原单阿罗苗呢阿萨阿比鲁比巴比皮亚鲁苏鲁巴勒伊迪嘎原单阿罗苗呢萨萨亚奈彭扎巴达鲁弟弟呢阿切苗皮巴勒好给巴西原单阿罗苗呢有的数的十三的元素的一张骨肉不知道把它高低要少的压力通通的设备它要去把的心骨肉没有这么热成的压力把它一年的三年一张压力骨明年的设备也是你把的心大家好这么热成的力骨是快乐的比较少几阿比你把的心那是每个家里这么没水不热的面阿路里把它一张压力比较不会都这么样都不要压力加把的心